mingla ba shin 2024 khu ne april la 3 yan ni bolu ne nyet ni kin tin ni ko tin set pi thaw ma phit par de shin tin gan ni naw che sai sik kaung si tat khama ya 355 task gan ko sik khu la de sik kaung si tat ko twan lai tat dui ga na chain tat kai khay ya sik kaung si tat ta a mya pya te bi na na khay ya mya tain si ya shi de tin myama ne set tiu si le chin mu sat de ne tin ne atu a cha sik won sa ya naw so ya tin ni ko tin set pi thaw ma me shin prama song tin ni bon ni ne တော်လိုင်းအတွက်ဒီအသိပိုက်ထားတဲ့ပြည်ပြည်နယ်မြောက်ရီမြို့နယ်တင်ကန်းညီနောင်ခြေဆိုင်စစ်ကောင်စီတပ်ခမရ3918ပြန်လည်ရရှိရေးအတွက်စစ်ကူလာတဲ့စစ်ကောင်စီတပ်တွေကိုတော်လိုင်းအတွက်တွေကနှစ်ကြိမ်တိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်သားအများပြားတည်ပြီးလက်နက်ခဲယမ်းတွေသိရှိရရှိခဲ့ကြောင်းခေအန်ယူထမ်းမှတရားပါရရှင်စစ်ကူလာတဲ့စစ်ကောင်စီတပ်က96ခွန်တက်ရင်တစ်တုံညာနှစ်တက်ရင်တတိယရှစ
สิกองสีตะกะ15ตีบีอะมะปะดันยันยาชิเกเลยโหลตียาบาเรสุวาสิกองสีตะตาฤทังกะอะเมวัน 900 ngai ya tau khu ni de tama 6 ne 100 ji 1000 tau ta di ai mm ji 16 tau abg ati ko long abg po yan 3 tau 60 mama bong ni 30 စစ်ကောင်စီတပ်ဘက်ကလက်နက်ကြီးနဲ့ရန်သားပစ်ခတ်တာတွေ၄ချောင်းနဲ့ဘုံကျပစ်ခတ်တာတွေကြောင့်ရဲသားတအုပ်ထိမှန်တည်ဆုံးက၃ဦးဒဏ်ရာရပြီးနေအိမ်ချုပ်ပျက်စီးခဲ့ကြောင်းသတင်းရရှိပါတယ်ရှင်ဒုတိယသတင်းတစ်ပုဒ်အနေနဲ့စစ်ကောင်စီတပ်နဲ့တိုင်းသာလက်နက်ကိုင်ဖွဲ့တွေကြားတိုက်ပွဲပြင်းထန်နေတဲ့မြန်မာနယ်စပ်အနီးမှာတရုတ်စစ်တပ်ကစီးရီးလေးကျင်းမှုတွေစတင်လိုက်တယ်လို့
ဒီလိုမျိုးကစီးရဲလေးချင်းမှာဖြစ်ပြီးစီးရဲလေးချင်းတွေအတွင်းတမန်နယ်မြေတွေတဲ့လူတွေကိုဝင်ရောက်ခွင့်ပြုမှာမဟုတ်ဘူးလို့သိပေးထားပါတယ်။အဲ့ဒီစီးရဲလေးချင်းမှုမှာတရုတ်စစ်တပ်ရဲ့ကုန်းကျောင်းနဲ့ရေကျောင်းလေးချင်းမှုတွေပါမှာဖြစ်တယ်လို့ပြည်ထောင်နယ်စီးရဲလေးချင်းမှုတွေပါမှာဖြစ်တယ်လို့တရုတ်ပြည်သူလူမျိုးရေးတဲ့ဖီယလီရဲ့ပြောရေးဆိုခွင့်ရှိသူကပြောကြောင်းသတင်းမှာဖော
ကျင်းလို့မြောက်ရေးတက်မတော့ခရိုင်နဲ့စစ်ကောင်စီတို့ကြားတိုက်ပွဲတွေပြင်းထန်နေပြီးနန်းနဲ့ကြီးကျင်းနှလုံးတရုတ်ပိုင်းနဲ့တဲကိုမတ်နာနဲ့ဆက်ခုနှစ်ရက်နေ့ကကြားရောက်ပတ်ပွဲခဲ့တယ်လို့မိုင်းကြရန်ကဒေသခံတွေကပြောကြားထားပါတယ်။တရုတ်ရဲ့မတ်နာရှိရနေ့မှာလဲစစ်ကောင်စီကလိုင်းစားကိုပြစ်ခတ်ခဲ့တယ်။နန်းနဲ့ကြီးတရုတ်နိုင်ငံရဲ့ဂျာဘီနေအိမ်နှလုံးမိလောင်ခဲ့တယ်လ
ယူနန်ပြည်နယ်နဆာရွာရဲလက်နက်ကြီးကြီးကြလို့တရုတ်နိုင်ငံသား၅ဦးဒဏ်ရာရခဲ့တယ်လို့ထုတ်ပြောထားပါတယ်။တရုတ်ဆိုရမြန်မာပြည်ရင်းမတည်ငြိမ်မှုတွေကြောင့်နေဆက်တည်ငြိမ်ရေးကိုစိုးရိမ်နေရကြောင်းမကြာခဏထုတ်ပေါ်ပြောဆိုလေးရှိပြီးစစ်ကောင်စီနဲ့မြောက်ပိုင်းမဟာမိတ်လက်နက်ကိုင်၃ဘက်တို့ကြားဂျာဝဲဆွေးနွေးညှိနှိုင်းတာတွေရှိခဲ့ကြောင်းသတင်းရရှိပါရယ်ရှင်။တတိယသတင်းပုတ်အနေနဲ့မြန်မာနိုင်ငံမြောက်ပိုင်းဒေသတော်လိုင်းရေးတပ်ဦးဖြစ်တဲ့ကချင်လူမျိုးရေးတပ်မတော် KIA နဲ့ပြည်ဝပူပေါင်းဆောင်ရွက်ဖို့အစီအစဉ်စ조사အထုတ်နေတဲ့အကြောင်းအမျိုးသားညီညွတ်ရေးအစိုးရ NUG ယာယီသမရဒူဝါလက်ရှိကယနေ့ပြုလုပ်တဲ့အစိုးရအဖွဲ့အစည်းအဝေးမှာပြောပါတယ် KIA ရဲ့ထိုးစစ်တွင်ရလက်တွေကအားရကျင်းတ်စရာကောင်းပြီးလက်ရှိအခင်းချင်းမှာနှွေဦးတော်လိုင်းရေးနဲ့တိုင်းသားလူမျိုးမှုတော်လိုင်းရေးတို့တသားနဲ့ပေါင်းစည်းနိုင်ခဲ့တာကိုလက်ကမ်းကြိုဆိုကြောင်း၎င်းကပြောပါတယ် KIA အနေနဲ့လက်ရှိကချင်ပြည်နယ်အတွင်းစစ်ကောင်စီတပ်တွေကိုထိုးစစ်ဆင်နေတဲ့အပြင်ပြည်သူ့ကာကွယ်ရေးတပ်မတော်ဖီရီယာအမှတ်၁စစ်ဒေသဖြစ်တဲ့စကိုင်းတိုင်းမွေးတိုင်းမန္တလေးတိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းဒေသစစ်စင်ရေးတွေမှာလည်းပူးပေါင်းပါဝင်ရရှိပါတယ်။ကချင်ပြည်နယ်ဗမော်မြစ်ကြီးနားလမ်းတစ်လျှောက်နဲ့မန်စီမြို့နယ်ဖားကတ်တနိုင်းစွန်ပရာဘုံမြို့နယ်တွေမှာ
ထိုးစစ်စတင်ခဲ့တဲ့မတ်လ9ရက်နေ့ကနေယနေ့အထိစစ်ကောင်စီတပ်စခန်းအကြီးအသေး60ကျော်ကိုသိမ်းပိုက်နိုင်ခဲ့ပြီးတရုတ်မြန်မာနယ်စပ်ကုန်သွယ်ရေးမြို့ဖြစ်တဲ့လွယ်ကျေကိုလည်းဝိုင်းရံပိတ်ဆို့ထားပါတယ်။ဒေသခံပြည်သူတွေရဲ့လူမှုကွန်ရက်ပေါ်မှာဖော်ပြချက်တွေအရ KIA ပူးပေါင်းတပ်တွေကမနေ့ကမနက်ပိုင်းကလွယ်ကျေမြို့ထဲကိုဝင်ရောက်ကာလွယ်ကျေရဲစခန်းနဲ့နေရာတချို့ကိုနိုင်ငံရှင်းလင်းမှုတွေလှုပ်ဆောင်ခဲ့တယ်လို့သတင်းရရှိပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့တာချီလေးမြို့မှာငကားနှကောင်ဆရာတော်ရဲ့အနီမအကြီးစားပနာကျင်းပဖို့အာနာသိစစ်ကောင်းဆောင်လာရောက်မှာဖြစ်တဲ့အတွက်မြို့ရင်းမှာလုံခြုံရေးတွေချထားပြီးတချို့လမ်းတွေကိုပိတ်ထားတယ်လို့သိရပါတယ်။တာချီလေးမြို့ငကားနှကောင်ကျောင်းတိုက်ရဲ့ပဓာနနာယကနိုင်ငံတော်ဩဝါဒစရိယအဖွဲ့ဝင်အဘိဓိစမဟာရထကုရုအဘိဓိစအကမဟာသဓမဇောတိကအကမဟာပဏိတငကားနှကောင်ဆရာတော်ဒေါက်တာဗရဏဓမ္မတိရီဟာ2024ခုနှစ်ဖေဖော်ဝါရီလ10ရက်နေ့ကပြောင်းလဲတော်မူသွားတဲ့အတွက်ဧပြီလ6ရက်နေ့မှာနိုင်ငံတော်အစည်းအခမ်းအနားနဲ့စစ်မှုဆောင်မိုင်းပုံသွားရလမ်းဘေးမှာအနီမာအကြီးဇာပနာပွဲပြုလုပ်မှာဖြစ်ရာဧပြီလရဲ့အစကတည်းကမျိုးရင်းလုံုံရေးချထားခြင်းနဲ့အတူလမ်းချိုးပိတ်ထားခြင်းဖြစ်တယ်လို့သိရပါတယ်။ငကားနှကောင်ဆရာတော်ရဲ့အနီမာအကြီးဇာပနာအခမ်းအနားကိုလာရောက်မဲ့အာနာသိန်းစစ်ကောင်းဆောင်မယောင်လိုင်းအသက်အန္တရာယ်ဘေးကင်းရေးအတွက်ကြိုတင်ပြီးမိုင်းရှာဖွေရေးနဲ့ဖောက်ပွဲမှုဖြစ်ရေးအတွက်ဂျမာရီကိုကောင်းစွာအသုံးပြုထားဖို့လှုပ်ဝှက်ညွှန်ကြားထားတယ်လို့တက်တဲ့တဲ့ရင်မြစ်တွေထံကသိရပါရဲ့ရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကချင်ပြည်နယ်မုံမောင်းမြို့အနီးမှာရှိတဲ့စစ်ကောင်စီတပ်စခန်းတစ်ခုကိုကချင်လက်လက်ရေးတပ်မတော် KIA ကဧပြီလ2ရက်နေ့မှာထပ်မံသိမ်းပိုက်လိုက်တယ်လို့စစ်ရေးတဲ့ရင်မြစ်ကပြောပါရယ်။မုံမောင်းလေကျဲလမ်းတောင်ချင်းမှာတက်ဆွဲထားတဲ့ကြောက်စခန်းကိုဧပြီလ2ရက်နေ့ညနေ6နာရီခွဲမှာသိမ်းပိုက်နိုင်ခဲ့ခြင်းဖြစ်တယ်လို့သိရပါရယ်။ကချင်လိုတော့ခဝံပန်လို့ခေါ်တယ်။မုံမောင်းကနေလွယ်ကျဲသွားတဲ့လမ်းပေါ်တောင်ချင်းမှာအခြေချထားတဲ့တပ်စခန်းလွယ်ကျေလမ်းမိုင်းမှာကြောက်စကန်းကနောက်ဆုံးပဲလို့စီးရီးတရေမြစ်ကပြောပါတယ်။ KIA ကမတ်လ9ရက်နေ့ကစတင်ခဲ့တဲ့စစ်စင်ရေးအတွင်းမှာမြစ်ချင်းနားမမော်လမ်းမှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကိုဇက်တိုက်သိမ်းပိုက်ခဲ့ရာမတ်လ26ရက်နေ့မှာအဆိုပါလမ်းမိုင်းမှာရှိတဲ့တပ်စခန်းအားလုံးကိုသိမ်းပိုက်ရရှိခဲ့တာဖြစ်ပါတယ်။အဲ့ဒီနောက်မတ်လ29ရက်နေ့ကစပြီးဗမော်လွယ်ကျေလမ်းရှိရောယုံမြူဟာစိန်လုံးမြူဟာအပါအဝင်တပ်စခန်းဆက်တစ်ခုကို KIA ကထပ်မံသိမ်းပိုက်ခဲ့ပါတယ်။ဗမော်လွယ်ကျေလမ်းဗမော်မြစ်ကြီးနားဝိုင်းမော်ရွှေညောင်မင်းနီးတီလမ်းတွေကို KIA ကထိန်းချုပ်ထားလိုက်ပြီးနောက်မုံမောင်မြို့အနီးမှာရှိတဲ့ကြောက်စကန်းကိုထပ်မံသိမ်းပိုက်ခဲ့တာဖြစ်တယ်လို့သိရပါတယ်။ KIA ဌာနချုပ်လိုင်စာကိုချိန်ချုပ်ထားတဲ့ဘွန်ရဘွန်ခါရဘွန်အပါဝင်တက်စကန်အများပြားကိုလည်း KIA ကသိမ်းပိုက်ထားပါတယ်။ဒါ့အပြင် KIA ဌာနချုပ်ဟောင်းနေရာနာဖို့ဒေသမှာရှိတဲ့စစ်ကောင်စီတက်စကန်တွေကိုလည်း KIA ကသိမ်းပိုက်ထားကြောင်းသိရပါတယ်။တလနီးပါးကြာမြင့်ခဲ့တဲ့ KIA ရဲ့စစ်စင်ရေးအတွင်းမှာစစ်ကောင်စီတပ်ရင်းဌာနချုပ်တွင်နဲ့ viewer စကန်တွေအပါအဝင်တက်စကန်60ကျော်ကိုသိမ်းပိုက်ရရှိထားပါတယ်။ KIA အနေနဲ့ Liza နီးဝိုင်းမော်မြို့နယ်နဲ့မုံမောင်မြို့နယ်မှာရှိတဲ့တက်စကန်အများပြားကိုသိမ်းနိုင်ခဲ့တာဖြစ်ပြီးဒေသတွင်းမှာဂီရွန်တက်စကန်အပါအဝင်တက်စကန်10ခုလောက်ကျန်နေသေးတယ်လို့စီးရီးသတင်းရင်းမြစ်ကပြောပါတယ်။လက်ရှိမှာမိုင်းဆက်ကောင်တက်စကန်ဒါဂေါ်တက်စကန်တွေကို KIA ကတိုက်ခိုက်သိမ်းပိုက်နိုင်ရေးကြိုးပမ်းရရှိတယ်လို့သတင်းရရှိပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ရခိုင်ပြည်နယ်အမ်းမြို့အနီးတိုက်ပွဲတွေကြောင့်စစ်ပေးဒုက္ခတွေတထောင်ကျော်နီးစပ်ရာကိုထွက်ပြေးတိမ်းရှောင်နေကြရပေမယ့်လုံခြုံရေးအခြေအနေတွေကြောင့်ကုညီကယ်ဆယ်ရေးလုပ်ခွင့်မရဘူးလို့လူမှုကုညီရေးလုပ်ကိုင်နေသူတွေကပြောပါရယ်အမ်းမြို့အနီးကျေးရွာတွေမှာနေ့စဉ်တိုက်ပွဲဖြစ်နေပြီးစစ်ကောင်စီကလေကြောင်းနဲ့ရောလက်နက်ကြီးနဲ့ပါပစ်ခတ်နေလို့စစ်ပေးဒုက္ခတွေစကန်ဖွင့်ဝင်မရဘူးလို့လုံခြုံရေးအမည်မဖော်လို့တဲ့လူမှုကုညီရေးလုပ်ကိုင်နေသူတို့ကပြောပါရယ်စစ်ပေးရှောင်စကန်ကတော့ဖွင့်လို့မရဘူးစကန်းတွေပါတွေဆိုရင်လေရင်နဲ့ဘုံကျဲတာရှိတယ်။လူအများကြီးနေရာတွေ၊ဘုံကြီးကျောင်းတွေ၊စာသင်ကျောင်းနေရာတွေကိုလက်နက်ကြီးပစ်တာရှိတော့ကယ်ဆယ်ရေးစကန်းဖွင့်တာမရှိဘူး။အမျိုးတွေပါတွေရှိတဲ့နေရာတွေမှာခိုကက်နေရတာရှိတယ်လို့၎င်းကဆိုပါတယ်။နောက်ပိုင်းတိုင်းစစ်ဌာနချုပ်တည်ရှိရာအမ်းမြို့နယ်တွင်မှာတိုက်ပွဲဖြစ်တာမရှိပေမဲ့မြို့တွင်မှာစစ်ကောင်စီတပ်သားတွေရဲ့ပစ်ခတ်မှုတွေရှိနေရကြောင်းလုံခြုံရေးအတွက်ပြောင်းရွှေ့သွားကြရသူတွေများတယ်လို့အမ်းဒေသခံတွေကပြောပါတယ်။နောက်ပိုင်းတိုင်းစစ်ဌာနချုပ်တည်ရှိရာအမ်းမြို့အနီးအမ်ဗရန်ကာလန်တျောက်မှာစစ်ကောင်စီနဲ့ရခိုင်တပ်တော် AA တို့အကြားမှာမတ်လ26ရက်နေ့ကစပြီးနေ့စဉ်တိုက်ပွဲတွေပြင်းထန်နေတဲ့အတွက်ရုံးမဖြက်လန်းကိုရဲအကန့်အသတ်မရှိပိတ်ထားလိုက်တယ်လို့ AA ကဧပြီလ2ရက်နေ့နေ့စဉ်နဲ့ထုတ်ပြန်ကြေညာထားကြောင်းသတင်းရရှိပါရယ်ရှင်။